မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးစွာဘုရားသခင်ရဲ့ကြည်စွာကိုချီးမွမ်းပါれတကားဖွင့်ထားသည့်ကာလဆိုတဲ့ခေါင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်း3အငယ်8ကိုဆင်ခြင်သွားခြင်းပါれသင်ဤအကျင့်ကိုငါသိ၏အဘယ်သူမျှမပိတ်နိုင်သောတကားကိုသင်ရှိနိုင်ငါဖွင့်ထားပြီအကြောင်းမူကားသင်သည်အနည်းငယ်သောခွန်အားရှိသည်နှင့်ငါဤနှုတ်ကပတ်ကိုစောင့်ရှောက်ခဲ့ပြီသခင်ယေရှုခရစ်တော်ကဖီလာဒယ်ဖီအသင်းတော်ယုံကြည်သူတွေကအစအသင်းတော်အားလုံးရဲ့အကျင့်တွေကိုအားလုံးသိနေတဲ့ဖခင်သခင်ဖြစ်ပါတယ်အသင်းတော်အသီးသီးမှရှိနေတဲ့ယုံကြည်သူတယောက်ချင်းစီကအစတယောက်မကြံရဲ့အကျင့်တွေကိုသိနေတဲ့ဘုရားသခင်ဖြစ်ပါလေ။ဘသူကစစ်မှန်တဲ့ယုံကြည်သူ၊ဘသူကဟန်ဆောင်နေတဲ့ယုံကြည်သူအားလုံးကိုခွဲခြားသိနေတဲ့ဘုရားသခင်ဖြစ်ပါလေ။ဘယ်လိုယုံကြည်သူမျိုးကိုပဲဖြစ်စေ၊ယုံကြည်သူပဲဖြစ်ဖြစ်မယုံကြည်တဲ့သူကိုပဲဖြစ်ဖြစ်အားလုံးအတွေ့ဒါဝိမင်းရဲ့တော့ကင်ပိုင်ရှင်တော့ပိုင်ရှင်သခင်ယေရှုခရစ်တော်ဟာလူအလုံးဟာဘုရားသခင်ရဲ့အပြစ်ခွင့်ခြင်းမြတ်တာကိုသခင်ယေရှုခရစ်တော်အားဖြင့်အခွင့်အရေးပေးနေခြင်းဟာအခုတကားဖွင့်နေတဲ့ကာလအချိန်ပဲဖြစ်ပါတယ်တကားဖွင့်တဲ့အချိန်မှာသခင်ယေရှုဖွင့်ထားတဲ့တကားအတွင်းကိုယုံကြည်ခြင်းအားဖြင့်နောင်တနဲ့တိုးဝင်ချီးကပ်ပြီးမှလူကအဖို့အခမပေးရတဲ့ဘုရားသခင်ပြင်ဆင်ထားတဲ့ကယ်တင်ခြင်းကိုရယူကြဖို့ဖြစ်ပါတယ်ဗျာဒိတ်အခန်း3အငယ်17မှာငါဒီအလျင်အမြန်လာမယ်လို့ပြောထားတဲ့အခါမှာဒါကိုယုံကြည်သူတွေပေါ့ပေါ့သဘောမထားသင်ကြပါဘူးသခင်ယေရှုကအလျင်အမြန်လာတဲ့အချိန်မှာသူဘာလုပ်မှလဲတကားကိုပိတ်လိုက်မှဖြစ်တယ်ဘုရားသခင်ကသခင်ယေရှုခရစ်တော်အားဖြင့်ဖွင့်ထားတဲ့ကယ်တင်ခြင်းတကားကိုပိတ်မှဖြစ်ပါတယ်သခင်ယေရှုခရစ်တော်လူစားတိခံပြောမှအပြစ်သားတွေကိုကယ်တင်ဖို့ကြွလာတဲ့အချိန်တုန်းကသူ့အနေနဲ့အဖက်ဖက်မှာဆင်းရဲနေတဲ့သူတွေကိုဝမ်းမြောက်စရာသတင်းကြားပြောစေဖို့နှလုံးကြေကွဲနေတဲ့သူတွေရဲ့အနာကိုစီးဖို့ဖမ်းသွားချုပ်ထားခံရတဲ့သူတွေကိုလွတ်ချင်းအကြောင်းနဲ့အကျဉ်းခံနေရတဲ့သူတွေကိုထောင်တကားဖွင့်ဖို့ထာဝရဘုရားရဲ့မင်္ဂလာနှစ်နဲ့အပြစ်ပေးမဲ့ကာလကိုကြားပြောစေဖို့ဗိသိက်ခံခြင်းနဲ့အတူကြွလာတဲ့အကြောင်းကိုယေရှာယ61အငယ်1ကနေ3မှာဖော်ပြထားပါတယ်။ဆိုတော့ကျွန်တော်တို့ယုံကြည်သူဘုရားသားသမီးတွေကလည်းပဲသခင်ယေရှုခရစ်တော်ပထမအချိန်တုန်းကကြွလာခြင်းရဲ့ရည်ရွယ်ချက်တွေကိုလည်းအခုလိုတကားဖွင့်ထားစေကာလမှာသခင်ယေရှုခရစ်တော်နဲ့ဘုရားသခင်ရဲ့အလိုတော်ကိုပြည့်စုံဖို့ဆောင်ရွက်သွားကြရမှာဖြစ်တယ်။အဲဒီတော့အခုလိုတကားဖွင့်နေစေကာလမှာအဖက်ဖက်မှာဆင်းရဲနေတဲ့သူတွေကိုဝမ်းမြောက်စရာကယ်တင်ခြင်းဧဝံဂေလိသတင်းကိုကြားပြောစေဖို့စိတ်လုံးမှာအမျိုးမျိုးကြေကွဲနေတဲ့သူတွေကိုနှုတ်ကပတ်တော်နဲ့နှစ်သိမ့်ခြင်းပေးဖို့လောကအရာတွေကနေပြမအချုပ်ခံနေရတဲ့သူတွေစာတန်လက်ထဲမှာရောက်နေတဲ့သူတွေအတွေ့ထောင်တကားဖွင့်ဖို့သခင်ယေရှုပိုင်တဲ့ဒါဝိရဲ့တော်ကိုအသုံးပြုကြရမှာဖြစ်ပါလေအခုတကားပိတ်ခံပြီးတကားဖွင့်ထားစေအချိန်မှာလာတော့မဲ့ထာဝရဘုရားရဲ့မင်္ဂလာနှစ်နဲ့အပြစ်ပေးမဲ့ဘေးဒဏ်ကြီးကာလအကြောင်းတွေကိုရှိသမျှအစွမ်းနဲ့နှုတ်ကပတ်တော်အတိုင်းနာခံပြမသတိခံလှုပ်ဆောင်သွားကြဖို့ဖြစ်ပါလေတကားဖွင့်ထားတဲ့ကာလဟာကျေးဇူးတော်ကာလလည်းဖြစ်တယ်ကျေးဇူးတော်ကာလကုန်သွားတဲ့အချိန်မှာတော့သခင်ယေရှုခရစ်တော်ကိုလက်ခံယုံကြည်ပြီးတော့အပြစ်ငရဲကလွတ်မြောက်စေမယ့်အခွင့်အရေးကရှိမှာမဟုတ်တော့ပါဘူးသခင်ယေရှုခရစ်တော်ကိုအဲ့ဒီကျေးဇူးတော်တကားပိတ်ထားတဲ့အချိန်မှာတော့ဖခင်သခင်အစ်စ်အမှန်အဖြစ်သိပြီးတော့ယုံကြည်လက်ခံခြင်းနဲ့ဆိုရင်တော့အဖို့အခကိုပေးရပါလိမ့်မယ်ယုံကြည်ခြင်းကိုအသက်နဲ့ပေးဆက်သွားခြင်းအားဖြင့်ပြရပါလိမ့်မယ်ဒါကြောင့်လူကယုံကြည်ခြင်းနဲ့ဘုရားသခင်စီကိုတိုးဝင်ချီးကပ်ကြဖို့ရန်အတွက်ကျေးဇူးတော်ကာလအခွင့်အရေးဟာအခုတကားဖွင့်ထားတဲ့ကာလအတွင်းမှာပဲဖြစ်ပါလေဒီတကားဖွင့်ထားတဲ့ကာလမှာယုံကြည်သူအသီးသီးဟာယသမယခွန်အားနဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုစောင့်ရှောက်ကြရမယ်နှုတ်ကပတ်တော်အတိုင်းနာခံပြီးမှအသက်ရှင်ကြရမှာဖြစ်တယ်ယုံကြည်သူတယောက်အနေနဲ့သခင်ယေရှုခရစ်တော်တကားဖွင့်ထားတဲ့ကာလမှာမိမိကိုယ်တိုင်းကယ်တင်ခြင်းကိုကျေးဇူးတော်အားဖြင့်ရရှိပြီးတော့ကျေးဇူးတော်အားဖြင့်ယုံကြည်ခြင်းလမ်းမှာရှောက်လန်းနေသလိုထာဝရငရဲကိုဥတီနေကြတဲ့လောကအပြစ်သားတွေသခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ရဲ့အပြစ်ခွင့်ခြင်းမြတ်တာကိုခံစားရဖို့ရှိတဲ့ခွန်အားနဲ့ဘုရားသခင်အလိုတော်ဖြစ်တဲ့နှုတ်ကပတ်တော်ကိုစောင့်ရှောက်သွားကြဖို့ဖြစ်ပါတယ်ကျွန်တော်တို့ယုံကြည်သူတွေကိုဘုရားသခင်အပ်ထားတဲ့အချိန်ဘဏ္ဍာစွမ်းရည်တွေကိုလောကအရာမြေကြီးထဲမှာမြုပ်ထားပြီးတော့မှမိမိတယောက်တည်းအတွက်အသက်မရှင်ပဲနဲ့
ဘုရားသခင်အနန္တထားတဲ့အရာတွေပွားများလာဖို့အတွက်ဘုရားသခင်အလိုရှိတဲ့ဝိညာဉ်ရိတ်သိမ်းခြင်းကိုလည်းတကားဖွင့်ထားတဲ့ကာလမှာကြိုးစားလှုပ်ဆောင်သွားကြဖို့ဖြစ်ပါလေ။မဿဲအခန်းကြီး25အငယ်14ကနေ30မှာသခင်ယေရှုခရစ်တော်ဥပမာပေးခဲ့တဲ့အဖြစ်အပျက်တွေတဲကတာဒုတစ္ဆာရှိသောငယ်သားကောင်းတို့သခင်ယေရှုခရစ်တော်ရဲ့ချီးမွမ်းခြင်းကိုခံကြရဖို့တကားဖွင့်ထားခြင်းမှာကြိုးစားလှုပ်ဆောင်သွားကြဖို့ဖြစ်ပါတယ်။ဆိုတော့ကြားနာဆင်ခြင်ခဲ့သူအားလုံးအပေါ်မှာတကားဖွင့်ထားတဲ့ဒီကာလမှာမိမိတို့အချိန်ပန်နာစွမ်းရည်တွေကိုဘုရားသခင်ရဲ့နိုင်ငံတော်ကျယ်ပြန့်ဖို့အသုံးပြုခြင်းအားဖြင့်သခင်ယေရှုခရစ်တော်ပြန်လာတဲ့အခါမှာတာဒုတစ္ဆာရှိသောငယ်သားကောင်းများအဖြစ်ဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်